ဘောမှာလူသားပြောင်းနေတဲ့ရှင်သန်နေတဲ့ကတွေ့ကြုံရတယ်လောကတရားကြီးပုဂ္ဂိုလ်တိုက်နေတဲ့အခါရှိခဲ့တဲ့အခါကြက်ခိုင်သွားတဲ့ဘုရားနဲ့ရှင်သန်နေတဲ့ယုံကြည်မှုဖြစ်တဲ့ဆိုတာသိတယ်။ဒါကိုသိဖြစ်တဲ့ကျွန်တော်ဒီကောင်းကြတယ်ကျွန်တော်ဘုရားဖြစ်တာလူလောကမှာလူတွေတွေ့ကြုံရတဲ့လောကကအင်မတန်မှပုံတိုင်းလိုပဲသင်္ချာအဲ့ဒီလိုပုံတိုင်းလိုသင်္ချာတဲ့လောကကိုကြုံတွေ့တဲ့အခါမှာကြက်ခိုင်တဲ့သိက္ခာမရှိဘူးပဲသွားလိမ့်မယ်အခုလောကကြီးထဲမှာတွေ့ကြုံရတဲ့အတွေ့အကြုံရှင်လို့ရှိတယ်တိုက်တွေ့ကြုံနေမှာတွေ့ကြုံနေတိုင်းကြုံရတယ်အဲ့ဒါကိုလောကရှင်လို့ပြောတယ်ကိုလူကျန်တာရတယ်ကိုလူကျန်တာမရတယ်အချမ်းရဲ့အပေါင်းအသင်းရှိတာတော်တော်သင်ရှားတာအချမ်းရဲ့အပေါင်းအသင်းမရှိတာတော်တော်သင်ရှားမှုရှိတာရှုံးချကြရဲ့ကိုခံရတာရှိဝင်ခြင်းခံရတာကိုယ်စိတ်ကပါချမ်းသာတာအကျင့်တွေကကိုယ်စိတ်ကပါသိရတဲ့အကျင့်တွေအားလုံးပေါင်းတဲ့ရှင်မျိုးအဲ့ဒါလောကရရှင်မျိုးလို့ခေါ်တယ်လောကရဆိုတာအတူအကောင်အပြောင်းအလဲရှိတဲ့တရားတည်ငြိမ်မှုရှိတယ်ဒါကြောင့်တည်ငြိမ်မှုရှိတဲ့လောကရတရားတွေနဲ့တွေ့ကြုံရတဲ့အခါပုဂ္ဂိုလ်ကိုသမာတရားအဖြစ်တည်တတ်စွာခိုင်မြဲစွာရှင်သန်တဲ့သူအတုံးလုံးရှိဘူးတဲ့အဲ့တော့ဒီငြိမ်တဲ့အနေအထားကြီးမှာစိတ်သက်တည်နေအောင်ကျွန်တော်တို့ရှင်သန်ရမယ်လူတိုင်းလောကထဲမှာဒီလောကရဲ့ရှိတဲ့အတမျိုးမျိုးဒီနဲ့ပို့ပြီးတော့လည်းကျွန်တော်ကြုံတွေ့ကြရတယ်ယေရှုခရစ်တော်ဘုရားရဲ့လောကနဲ့ကြုံရတာပဲကိုရောကိုရှိမတဲ့လူတွေရှိတယ်ကိုရောကိုရှုံချတဲ့လူတွေရှိတယ်ကိုရောမှာအချွေရရှိတဲ့အချိန်ရှိတယ်ကိုရောကိုစုပ်ပဲဒီတရားတွေကားလိုက်တဲ့အချိန်ရှိတယ်အဲ့တော့ယေရှုခရစ်တော်ဘုရားတော်မှာလောကရဲ့ဘုရားကိုကြက်ကံပြီးရင်စီးခံလို့ရှင်အပ်ခဲ့အဲ့တော့ကိုရောတော်မှာကျွန်တော်တို့တွေလည်းလောကရဲ့ဘုရားကိုတွေ့ဆုံတဲ့အခါဘယ်လိုရှင်သာမလဲကိုတော့ပြောခဲ့လောကရဲ့33မှာဒီလိုဒီလောကနဲ့သင်ရဲ့ဒုက္ခကိုခံရတာလေဒီတို့လိုလည်းမစိုးရိမ်ကြတဲ့ဒါဒီလောကကိုအောင်းပြီးမွေးအောင်ယေရှုခရစ်တော်ပြန်ကိုယ်တော်ရဲ့လောကကြီးကိုရှင်းသတ်ပြတဲ့အခါမှာလောကရဲ့တွေကသူ့ကိုသိတဲ့ဒါပေမဲ့လည်းလောကရဲ့တရားတွေကယေရှုခရစ်တော်ဘုရားကိုလဲကျပါအမှန်တရားမတိုက်ချင်မတော့နိုင်တဲ့ယေရှုခရစ်တော်ဘုရားလောကကြီးကိုအောင်နေခဲ့တယ်ပြီးတော့ယေရှုရဲ့နောက်တော်လိုက်တဲ့ဘယ်လိုလဲလောကရဲ့ကြုံခဲ့ရတယ်ရှင်ဝင်တဲ့ခံရတဲ့အဲ့ဒီခံရတဲ့အပေါင်းနဲ့ရှိခဲ့တဲ့သူ့ဖြစ်ခံရတယ်ကိုယ်စိတ်ကမှသိခဲ့တဲ့ဈာတ်တဲ့ပါတိချက်တတိယဝတိလည်းပဲသုံးတွေ့ခဲ့ရတယ်မတုံ့ခြင်းလူမှန်ခြင်းမသိခြင်းကြုံရမှာလို့ပြောရတယ်အဲ့တော့ယေရှုရဲ့တတိယဝတိကလောကရဲ့ကြုံလာတဲ့အခါမှာဘုလိုစကားပြောတဲ့လေစိတ်တဲ့ရှောက်ပါသင်တို့ဒီကြီးစွာသောဒုက္ခဆင်းရဲကိုခံရတော့တယ်ဒုက္ခတွေကိုရင်ဆိုင်နေတဲ့ခေါ်အားနဲ့ဆွားတာလို့ပြောကြတယ်။ဘာလို့လဲဆိုတော့လူတွေအသေးသေးတိုင်းတိုက်ဒုက္ခတွေအများကြီးကြုံရတယ်။ကိုယ်ယောက်ျားရဲ့ဒုက္ခကိုယ်မယားရဲ့ဒုက္ခကိုယ်သားသမီးရဲ့ဒုက္ခပါဝင်ခြင်းရဲ့ဒုက္ခယာတိပုထုရဲ့ဒုက္ခနောက်ဆုံးဒီခန္ဓာကြီးကိုကဒုက္ခတွေမနေ့ကဘိုးလေးလာတဲ့သူကိုသွားတိုက်ရတဲ့လက်ဟာစစ်ရတဲ့သူ့ပြင်ရတဲ့ဒုက္ခမထားရတဲ့ဒါတဲ့ဒုက္ခကျွေးရတယ်ကျွေးရတော့တဲ့ဒီကအချိန်မလေးဘူးပြည့်တော့ရှမ်းပတ်တယ်အဲ့ဒါဖြည့်ရှင်းတဲ့ဒုက္ခအနိုးတနည်းတစ်လိုမလို့ရတဲ့အောင်ဒီခန္ဓာကဒုက္ခတွေဒီခန္ဓာကိုယ်ကြီးမှာကတည်းကရှိဒုက္ခတွေကခရီးအဲ့ဒါဒီဒုက္ခပေါ်တယ်နော်ဒီကတည်းကဒီကောင်းကြီးရဲ့တာကောင်းကြီးမှာဆက်ရတယ်လို့ဒါပေမဲ့အဲ့ဒါတွေအားလုံးကိုဒုက္ခလို့မမြင်ဘူးဒါတော့ဘုရားပြ
家里的兄弟多一点的，谁都谁都在那白忙一点的东西。哎呀，这个路对，都看过，就没有的过，都看过，也是在那里说到在从阿的干嘛这样的世界里面，哎，都看的啊，在天地的差路的时候，他们就这样去的。然后就把这个做地方的我搞这些，咱们这嘛，经济现在这个这东西基本上都看这些部，看人家说下来的，但是现在我们这种完全听的话，都在把这部看进去，这东西啊，东西不听不呀，老多外国人去的，老多都看的，种的。那么第二步开始他的这个路里面，那路上的把他生活为这种安排，完全清晰。都看的他这种的路上路，我们最好尽光把骗子在嘛。老的人就是啊，这里对他很多太阳的，这里一个，还有弟弟那个接受没人干过，都这么搞的，在现在都好了。然后变成这些嘛，个在家里都是把这样子，哪有这样的最高最后，这样子最高最起家了。老的人呢就对了，白工白米，那都这样的，哎，年纪都没，都看的都嘛，这个呢，都嘛，高干的都嘛，这个都是把这活动那都对了，那都是现在都做这样，哎，年纪都没。老的那种做法呢，哎呦，这个路边的街哦，过路这个伢人是老的不会记，来学来学哦，不是一个人嘛，不是旁边的去，来学来学。哎呀，路里那哎呀，老的人不听路，教的呀。路里嘛，这种的姑姑家是呢，这些人的路里阿拉，你能弄的出门的，把我家里起来的，把我路起来的是的，千万不看，做些千万不担心的。路里啊，哎呀，我家不做他的，做他来看嘛，他看谁了来下，他看谁了来没下步，把这自己家有个标准，标准。那个有气的，有高低度的，没家里他那种电梯来领他的都没有，那个我记得在看每个地方也是这样子的，那平台上那个非常厉害。哎呀，我知道如果非常详细吧，但是那肯定不话的，他知道路水就完了啊，肯定不话别的地方。路线那也是这个标准，标准可以就是说，你我还有这个标准，我现在还是这个步子，不看了哎呀，发了，还是不了。他肯定不往过咱这去记吧，这个后边还有这样我的，然后我们肯定还有关键的，美国说的不是压线的，我们肯定，说的哎呀，你把我看出来，啪，来这个飞机，不行不过了，我们可以把这个过的，路线上压的都弄的，肯定是一个办法吧，路线上压的。标的，路线上不压的，的，哎呀，肯定的老的看见了，哎呦，叫让我老大爷后来带走，那老大爷人头多的就好了，这个人家哎呀，今年我们现在这一个，没现在的这一个，肯定的把对呀。路里啊，走嘞，就嘛哦，老大爷老大爷吧啦，没了嘛，老大爷老大爷，都要，你的，叫人家我你的，现在我是了，哪有你的，他老的，
ကောင်းတာလေးတွေနဲ့တွေ့ပြီးလူတွေရပြီပဲမိတ်နေတာမိတ်ပြီးတော့ဟောမိတ်ပြီးတော့တရားကိုသိလို့ရှိတယ်အဲ့ဒါဘောရတာသူမသိဘူးအဲ့တော့အောင်မြင်ကြီးပေါ်ဆန်းတာအသိတွေလူတွေကတော့ဘောရတာမသိကြတော့ဘူးကျော်လို့ခေါင်းကမော့မောမတော့ဘယ်လိုလုပ်လဲစိတ်ထဲမှာတော့ဘဝလေးခိုက်ပြီးမာနလေးတော့အဲ့ဒါဆက်လာလို့ရှိတာအဲ့ဒီလိုဖြစ်နေတာကိုပုံတိုင်းတွေ့ရတယ်လို့ခေါ်တယ်သိခါပြန်ပြီးဘာဖြစ်လဲသူစိတ်တွေမငြိမ်ဘူးယေရှုရဲ့နေသက်ခြင်းမရှိဘူးခါရဒါလောကဓာတ်ကိုမခံနိုင်လို့တက်ခိုင်တဲ့သိခါမရှိဘူးလို့ခေါ်တယ်အဲ့ဒါရင်းချက်မှုမရှိတာဒေါ်လာရေးခရီးရတဲ့မှာရင်းချက်ပြီးတဲ့ဒီလိုပဲရင်းချက်လို့အကျိုးလာရင်းတဲ့ပုံစံရှိဒါပေမဲ့သိခါရကိုဒီလိုက်တဲ့အခါပြည်နေမှုရှိတာအဲ့ဒါရင်းချက်တာမဟုတ်ဘူးခါအဲ့တော့အောင်မြင်ကြီးပွားချမ်းသာတဲ့စီလာရဲ့ဓာတ်ဖြစ်ရမယ်စိတ်ကလေးစိတ်ကောင်းခြင်းကြောမဆုံးဘောမဆုံးဖြစ်တာဒီမာနတွေမဖြစ်ရဘူးစိတ်ကသမတ်တဲ့နေနေရမှာဘယ်လိုမှသမတ်တဲ့ဒီနေနေရမယ်ယေရှုခရစ်တော်အပေါ်မှာ we are living in the Christ ခရစ်တော်ထဲမှာကျွန်တော်တို့အသက်ရှင်နေသူတွေလောကရဲ့အသက်ကအနည်းအမြင့်မှာကျွန်တော်တို့ရဲ့တက်လို့ဆောင်မှုရှိဘူးခရစ်တော်ရဲ့ဒီသက်ရှင်နေလို့ရှိမှရှိနေတာယနေ့လောကထဲမှာလွန်နေပြီးပတ်သက်နေရလို့အဖြစ်တွေစိတ်တွေစိတ်ပါအနာခါရဲနိုင်ဆိုရအဲ့ဒီခေါင်းနဲ့တွတ်တယ်လူငယ်လေးရဲ့စေတသိက်ကိုဒီအားဖြင့်ခဲလေးရောက်လာပြီဆိုရင်နှစ်ဖူးနဲ့လူငယ်ကြီးခွေးလေးကြီးချခွေးလေးနားလို့မမှတ်နိုင်ဘူးကြောက်တယ်။ဒါရီကဘာလို့ဖြစ်ရလဲခရစ်တော်ထဲမှာမရှိပဲလောကထဲမှာအသက်ရှင်လို့လောကထဲမှာတကယ်အသက်ရှင်နေတဲ့သူတွေကစိတ်ဓာတ်ပြည့်နေမှုရှိကြော်တဲ့အခါမှာဆွတ်လို့စိတ်ဓာတ်တဲ့အခါမှာဆွတ်ပြီးကြတော့အဲ့ဒါပြည့်နေမှုမရှိဘူးလို့ခေါ်တယ်ခရီးတွေပဲဇာတ်ရည်တို့လည်းမရည်ဘူးလေကိုယ့်ရဲ့အသက်တာဘာလို့လဲခရစ်တော်နဲ့တို့ခရီးသက်တာမရှိတော့ခရစ်တော်နဲ့ရှိတော့အသက်တာအောင်မြင်ဖြစ်စီမအောင်မြင်ဖြစ်စီဇာတ်ရည်ဖြစ်စီမရည်ဖြစ်စီအဲ့ဒါကကိုယ်လုံးလုံးကိုပထမဘုရားကိုခရစ်တော်ကဆွမ်းဖို့ရင်းနေတအားနေတယ်လို့ရတယ်ဒီနေနေလို့အဲ့ဒါကိုမှရင်းချက်ကခရီးပြည်ဆိုလို့ဆိုလို့ဘူလာကျွန်တော်တို့တွေ့ခရီးတို့ပြည်ဆိုတယ်ချက်တော့နိုင်ရည်နေဒီဘက်မှာဓာတ်ကြီးတို့ပြတော့မနိုင်လို့ရှိတာဒီမှာတို့ကိုလူကြီးတွေအဲ့လိုအသေးသေးလို့ရှိရင်အဲ့တော့ကိုယ်ကဘာလဲဒီလိုတော့ခဏလေးလူကြီးတယ်တိုင်နေတဲ့လူကြီးအဲ့ဒါကိုရှင်းချက်တယ်လို့ဘယ်လိုပြီးမှာတော့ဘာကြောင့်လဲခဏလေးရဲ့တရားတွေကရှိနေတာဒီနေ့ကျွန်တော်တို့ကတော့ကြာရှင်းချက်တယ်ဆိုရင်လောကတိုင်းလို့လေလောကဘုံနဲ့ဘယ်တော့တိုက်တိုက်မရင်းမကြဘူးမပြုတ်လေခိုက်ခိုက်အဲ့တော့ကျွန်တော်တို့ဒီနေ့ကျွန်တော်ရဲ့ဘလုံးကဟာခရစ်တော်ရဲ့နေတဲ့ရှင်ရှိဆိုရင်ကြောင့်ကြောက်ကဥပမာတွေကကျွန်တော်တို့ကဘယ်လိုမျိုးလဲခရစ်တော်ရဲ့နေတဲ့မှုကကျွန်တော်တို့မှာအုပ်စိုးနေတာဒီနေ့ကျွန်တော်တို့လောကရဲ့အောင်မြင်မှုကြဆိုမှုချမ်းသာမှုအသိဉာဏ်မှုတွေကျွန်တော်တို့အသက်ရှင်ရအောင်မဲတော့ကျေကြမှုတွေကျွန်တော်သက်ရှင်ဒါကြောင့်ကျွန်တော်တို့ဘယ်လိုအသက်ရှင်ရလဲဘာသာတော့အသက်ရှင်ရလဲဆိုတာပါလောကရဲ့အောက်ထဲမှာလောကကအနည်းငယ်အသက်ရှင်တော့လောကရဲ့အောင်မြင်မှုတွေအသိဉာဏ်အသက်ကြတယ်မှာကျွန်တော်တို့တွေကကြီးလို့နေပါဒါပေမဲ့ဒီမှာ message of God တက်တာမှာပါတဲ့အခါကျွန်တော်တို့တွေကဘုရားရဲ့တတ်တမာတွေဖြစ်တာတော့လောကကြီးပွားချမ်းသာရေးတဲ့ကြောက်ဆုံးမှုတွေကပူရရှိအာမင်နိုင်ငံတော်ရဲ့တောင်းပန်မှုရှိ
ဒီလိုကျွန်တော်ရှင်းတယ်ကျွန်တော်လုံးဝပြီးနေတယ်ရစ်တယ်အဲ့ဒါကျွန်တော်ခရစ်တော်ရဲ့ရှိပါဒီချောက်တဲ့ကောင်မှာဒီဘဝနဲ့မူရရတဲ့တော့သူတို့ဒီမာမာနာတဲ့ကိလို့မနေတော့သိတယ်ကိုမပေါ်တာလေငါတို့ခံစားဖို့ရအလုံးစုံလို့ကိုကျွဲဝတ်ပါပေးတဲ့တော့တော့ attention တော့ဘုရားရှင်ကိုကိုးစားရအောင်အကြောင်းဒါဆိုရင်ကျွန်တော်တို့ငွေမှာဆွဲရှာဘာလဲကျွန်တော်တို့ပြုမှာလဲဆိုရင်တမန်ကျမ်းရဲ့အသက်ရှင်တဲ့မှာကျွန်တော်တို့ရတဲ့ငွေကိုသင်္ကေတတော်အတွက်သုံးတယ်ကျောင်းတော်ဝိရပဲသုံးတယ်သာသနာအတွက်သုံးတယ်ဘုရားဘုန်းတော်ရဲ့ရှားအတွက်သုံးတယ်ဒီချောက်တဲ့ကောင်မှာနောက်တော်ဝါတဲ့ကောင်းကောင်းဘာသာကိုမိမိတို့အဖို့စီးပူးခြင်းကိုပြုနေကြတယ်။သံဃာရဲ့ကိုယ်တမန်ကျမ်းရဲ့သုံးသက်တယ်လို့ပြောတယ်။အဲဒီလိုမဟုတ်ဘဲငွေရတဲ့အပေါ်ကောင်းကြီးရတဲ့အပေါ်ပတ်သက်ချမ်းသာတဲ့အပေါ်မှာကိုယ့်ကိုယ်ကိုအချင်းကြီးဒီလိုမှငါတို့လူမရှိတော့ဘူးကွာငါချမ်းသာတယ်ဟာကောင်းပါလားပတ်သက်တဲ့ချက်တော့ပြည့်ရတယ်คนที่เราต้องรู้จุดที่ไหนก็กูรู้สิ่งอะไรก็กูรู้กูอยากสิ่งอะไรก็กูอยากโยนไปสิ่งที่สิ่งว่าบรรลุกูเราบ้าดูเรื่องแต่ไม่ใช่กูรู้สิ่งอะไรกูรู้วิ่งที่ไหนไอ้หมาเมามาแล้วเราวิ่งเนี่ยไอ้เราเป็นกูมาขายอะไรนะลูกคนนั่นเป็นไอ้อันนั้นก็กูรู้สิ่งอะไรรู้อย่างကိုယ်လုံးစင်လာရတယ်လောကနဲ့မတတ်ပါဘူးလုံးစင်လာရမရကိုလုံးစင်လာရချက်မလာဘူးဆိုလို့ရှိရင်ဥပမာတိခလေးတွေဘုတ်တောင်းနေမရဘာဖြစ်မိုးတယ်အဲ့ဒီကလေးတွေဘာဖြစ်လို့မိုးတာလဲတောင်းတာမရဒါမှရှင်းချက်မှုမရှိတဲ့စိတ်ကိစ္စဟောလူကြီးတွေမသိလုံးစင်လာမရလုံးစင်လာမရှိဘာဖြစ်ညရတော့မကြောက်စိတ်သက်ကြီးရစိတ်အားတွေလုံးနေအားတွေစိတ်တွေဒီတောင်းအောင်ပြီးမဆိုတယ်တော့ဒီတော့ဘာလို့လဲဒီတော့ကဆရာမဲဝါလာဆက်တော့ဘာအဲ့ဒီလိုစိတ်သက်တွေစိတ်နဲ့စိတ်သက်အားတွေပါဒီစိတ်သက်တွေစိတ်သက်တက်ခိုင်ရှိတာကိုပြအဲ့ဒါအတ္တကြီးနေတာစိတ်ကခလေးစိတ်တွေပြောင်းညံ့သွားရှင်သန်နေတော့လူလို့ပေါ့ဒါဟာလောကမှာတိုက်ခတ်တဲ့လောကရဲ့ပုံတိုင်းကိုမခံနိုင်တာခံနိုင်ရင်မရှိတာစိတ်ကမတက်ဘူးလောကမှာလူကျင်နာရတယ်ဆိုတာလေပုံတိုင်းမရဘူးဆိုတာလေပုံတိုင်းကိုယ်စိတ်ကိုလာတိုက်ခတ်ရတာပဲဖြစ်ဖြစ်မရတာပဲဖြစ်ဖြစ်ရခြင်းမရခြင်းအပေါ်မှာမတုံ့လို့ပဲတက်တက်ခိုင်ခိုင်ရှင်ပန်ဒီမှာရှင်းချက်တယ်လို့ခေါ်တယ်။စိတ်တက်တက်ခိုင်တယ်လို့ခေါ်တယ်။ဥပမာဒီတိုက်တာဒီလိုရှိရင်ဝါပဲကိုကြည့်စိတ်ခိုင်တဲ့ကိုကြည့်ဘာဖြစ်လဲဒီတိုက်တာနဲ့ဒီလိုလာတာမန်လေးလေးတိုက်ရင်တော့ဝါပဲစိတ်ခိုင်တဲ့မှာလည်းလှုပ်ရှားစိတ်ကြီးမားတဲ့လေပုံတိုင်းကိုတိုက်ရလို့ဒီတစ်တွေအမြင့်ကတော့ဆွတ်ပတ်ဖို့ဒါပေမဲ့တောင်းနေကြောက်ဆိုင်ကြောက်သားတွေဘာလို့လဲလေပုံတိုင်းတိုက်တယ်မရေဘူးမရဘူးမပြိုလဲဘူးစိတ်တွေတက်ခိုင်အားနေတယ်လေပုံတိုင်းကခံရတယ်ပဲအဲ့ဒီလိုပဲဒီမှာလည်းပတ်သက်နေရတာရဲ့တမျိုးအများကြီးရတယ်တမျိုးအမျိုးမျိုးရဲ့ဒီကိမှုမရှိဘူး။ဘာသိတော့ရပါတယ်ဒီကတော့သက်ကျဲသုံးလေးတော့အဲ့ဒီရဲ့ပုံကျဲငါလည်းဒီလိုနေရည်ကျဲလေးကတော့အဲ့ဒီကတော့အောက်ကိုပြန်တယ်။ကိုယ်ရတယ်ဒီကတော့အဲ့ဒါဒီကိမှုရှိတာပဲ။ကျွန်တော်တို့ရဲ့စိတ်ကအပ္ပဒါပေါ်မှာသင်ထားတာခရစ်တော်ပေါ်မှာသင်ထားတာဟုတ်ဘူး။ကျွန်တော်တို့ရဲ့စိတ်ကျွန်တော်တို့ရဲ့နှလုံးသားခရစ်တော်ပေါ်မှာရှိတယ်ပိုက်ဆံရတာမရဘုံရှိတာမရှိတာအဓိကကတော့ခရစ်တော်ရဲ့ရှင်ပန်ရဲ့ညီတဲ့ရှင်တာပဲဒီကယေရှုခရစ်တော်ကလောကရဲ့ပတ်သက်လာလို့ရှိရင်တောင်ကြီးတွေကို
တောက်ဆိုင်ပါပါလို့တက်တက်ခိုင်တဲ့စိတ်သက်မွေးရောက်နေသိခါမသက်ကောလက်သက်လေးနဲ့ကအချင်းကြီးငါဘောလုံးဒီစကားကိုကြားလေနားတော်ပြီးသို့ဒီတောက်ပေါ်မှာအိမ်တောက်တော့အိမ်သာရှိတဲ့သူကြောင့်ငါပုံပြပြီးမိုးတော်ရဲ့ရေကြီးနေတဲ့ရေကားရဲ့သူစိတ်ကိုတိုက်ရှိတော့တောက်ပေါ်မှာရှိတော့တော့တယ်တမ္မာတရားရှိမှုကိုတောက်ပေါ်မှာကျွန်တော်တို့ရဲ့ဘဝကိုတည်ဆောက်ထားရင်လောရဲ့ပုံတိုင်းဘာလို့တိုက်ကျွန်တော်တို့မပြောဘူးကိုတော်ကကျွန်တော်တို့ကိုပညာရှိလို့သတ်တာပါဟုတ်ကဲ့မတည့်ပေါ်နဲ့တက်ဆောင်နဲ့တက်ပေါ်မှာအချင်းကြီးငါဟောတော့ဒီစကားကိုကြားပြီးနားမထောင်နဲ့နေထို့သူဒီပဲပေါ်မှာအိမ်ကောက်တော့လူမိုက်သူသားကိုငါပုံပြတယ်မိုးရွာရဲ့ရေကြီးနေတဲ့လေတော်လေးကိုယ်ကိုတိုက်တော့တာကြီးစွာသောပြိုလဲခြင်းကိုရောက်နေပြီးပေါ်တော်မူဒါကြောင့်ကျွန်တော်တို့ကသမာတရားနဲ့ကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့နှလုံးသားကျွန်တော်တို့ရဲ့စိတ်ဓာတ်မှုကိုမတိဆောက်တဲ့ကောင်းကြီးငွေကြေးကျွယ်ဝဆန်းမှုပေါ်မှာကျွန်တော်တို့ဘဝကိုတည်ဆောက်နိုင်တဲ့ဆိုရင်အဲဒီကောင်းကြီးငွေကြေးရွှေငွေဥစ္စာတွေတည်နေတဲ့အခါမျိုးရန်ကုန်မှာပြည်တော်အခြေအနေတွေရဲ့ပေါ်နေတယ်။ပမာတရားကိုဘယ်ရာမှမရှိဘူး။ဒါကြောင့်ကျုံကျတဲ့မတည်နေတဲ့နေရာပေါ်မှာဒီဆောက်တာတဲ့မကျုံမတဲ့နိုင်တဲ့ခါဝရတည်နေတဲ့နေရာပေါ်မှာကျွန်တော်ဒီပေါ်တယ်။ဒါဟာပြည်နာရှိတယ်။ယေရှုခရစ်တော်ကဒီလိုလောကနဲ့ရှောင်ကွင်းသွားတာလို့ခေါ်တာလောကရဲ့ရှောင်ပွေးတော့တဲ့ဒီနဲ့မတွေ့တော့လောကရဲ့ပြည့်တဲ့တက်ခိုင်တဲ့စိတ်ရဲ့ကြောချက်ဖို့ပဲခေါ်အားပေးတာ။ဒါကြောင့်ဒီကလာတာဒီယေရှုခရစ်တော်ကျေးဇူးတော်အဖြစ်ခိုင်ခန့်နေရှိတော်ဘယ်လိုလဲတော့ငါတို့ကိုအားဖြင့်ဒီလိုမျိုးတော့ခရစ်တော်အဖြစ်ခတ်တဲ့တော်ကိုငါတတ်ပါတယ်။အဲ့ဒါလည်းအလိုလိုရှိတယ်ယေရှုနာမနဲ့အာရခရိပတ်တယ်အလွယ်ရှောင်းတယ်ကျွန်တော်မသိပြောအလွယ်လို့ဒီလိုပြီးတော့တကယ်ပဲသူကဒီပြည့်တယ်အမိကတော့ဝါရတဲ့ကိုကိုင်းတယ်ဘယ်လိုလဲဘယ်ဒီကတော့ဘာကအလန်ရောနဲ့အလန်ကြောင့်ပတ်သက်တဲ့တရားရှိမို့လို့ကမိဝါရလို့ပဲလို့တော့ရောတွေ့လိုက်တော့မဆက်လိုက်ဘူးNado conta che Cristo zero tutto Gesù te ake aina pate nada vaya que copa y goyali vaya que paura chum de no me la vi acordo pure la vida pero debe apagua a Dio tu lo que vale saber lo hablar de ganar de la Dio lo que Pero a mí casi me duele que lo diga. Voy a decir que mi vida no es lo mismo. Porque el lado como hay que decirlo. Nunca será aquel que siempre hay nada cama. No vale que lo creo que lo hago aunque no mucho. Por otro como a mí. Nunca será que todo y cada y algo vida. Pero para de verdad. No la vi cada día. Pero no da más ya ni chiste maya ni chiste se lo dure se la mu que tobe pero no da como la que diga lo se na ya de capo maya de capo chiste na chiste capo ma mai de mai ya ne ma tu de ya la de pata ya lo vi na on di ya li tu je ai pataဘယ်လိုအကျိုးရှိအောင်လားဘုရားလေအဲ့မရရဲဘူးဆိုရင်လည်းတရားဝယ်တော့ခဏလောဘလည်းဆိုတာအပြောင်းလဲရှိတဲ့တရားမရဘူးညာမောင်ပြီးဘယ်ဒါလောဘဒါကြောင့်အခုအချိန်သေးတယ်တော့အချိန်သေးတယ်ပဲဆိုပြီးကျုံးနေတာအဲ့ဒါကိုသာပြီးတော့တွေးလို့လည်းအာရုံရှိသေးတယ်အခုမရသေးဘူးတော့ဒါပေါ်လာတယ်သူ့ချိန်တော့လောဘနဲ့နေတာမှာသုံးနေတယ်ရှောင်းရဲနေတဲ့အခါမှာမရသေးတဲ့အခါမှာမရသေးဘူးသိတဲ့အခါနဲ့ရှောင်းရဲနေတဲ့အခါမှာဒီ
တီဆောက်ဆောင်ရှင်မှာရောက်ရဲသောစိတ်ပါတဲ့ဖယားဝင်နိုင်မွေ့ရကြီးကြီးစွာသောအကျိုးဖြစ်တယ်ကျွန်တော်တို့ဒီဖယားဝင်နိုင်မွေ့ရကကောင်းကြီးရဖို့ရှိတဲ့အပေါ်မှာခြေလက်ကျွန်တော်တို့ဒီဖယားဝင်ကြီးကဖယားကိုကြီးမွေ့ရကောင်းကြီးလို့ပြောဖို့ကိုလိုရဲ့အချင်းချင်းတာခံစားရလို့ဖယားရဲ့အခုသားရဲ့ခေတ်ကြီးရဲ့ဘယ်လိုလဲလို့ဆိုတာဒီနေ့ကျတိုင်းနဲ့ပြီးတော့ဒီအရင်ဆိုတာကျတိုင်းနဲ့ပြီးဘယ်ချာပို့တော့ဘယ်နဲ့တော့မပြီးခဲ့ဘူးဒီအရင်ကျပို့တဲ့ဒီဝါရရပို့တဲ့ဒီသားတို့မတော်ဘူးရှိရတဲ့သားရဲ့အိမ်တော်ကြီးကားလို့ချမ်းသာတဲ့အစ်မလေးကြီးအဖြစ်တော့ကိုချစ်တဲ့ဒီသားကြီးနေရာတဲ့ကိုရှိတဲ့အဖြစ်တော့ဖယားဝဲတဲ့တွေ့ရတာလေဒါကြတဲ့မှာပါပြီးတော့အတော်ကဘာလို့ဒီတော့ကဘယ်လိုဘယ်အရာများမှာပါလဲလာပြီးဖြစ်၍ဆွဲသွားတယ်လေအပေအရာများယူရမှာသွားနိုင်မှုတွေကြတဲ့တို့ဒီကားရဝိရနေစံရဲနေပါလေဘုရားကပြောတယ်ဘုရားကကျွန်တော်တို့ကိုကြောက်ရဲနေကြောက်တော့လို့ခိုင်းတာကိုကြောက်ရဲခိုင်းတာဒါမှအဲ့ဒီလိုဒီတိုင်း depression စိတ်ဓာတ်တော့မဖြစ်ဘူးစိတ်ဓာတ်လည်းမကတော့ဘူးစိတ်အားလည်းမနေတော့ဘူးအဲ့ဒါကိုတက်ခိုင်တဲ့စိတ်ထားလို့ပြောတယ်အဲ့ဒါရှင်းတဲ့သူရဲ့ရှင်းတာမှုပဲတခါတလေကလည်းမရှိကိုယ်မှာအကျွေးကအမောင်းပြီးတော့ဘာမှနေတယ်နေတယ်ဒီကတော့ဘုံနဲ့ကျင်းတဲ့ဆွေထားလို့ကြံရတဲ့ဆွေရတယ်တခါတလေကတော့ကိုယ်ကမချွေနိုင်တော့ဘုဒ္ဓဘာသာပြည်ပြီးတော့မချွေနိုင်တော့ဒီလိုတွေကိုပြပြီးသူကသိချာလာတယ်ဘာလို့ခါလို့အပေါင်းတို့ကစားနေတယ်ကိုယ်လာအောင်နဲ့စားဖို့တောင်းပေးတယ်ပြီးတော့လုပ်ပါတခါတလေကတော့ငယ်ငယ်လေးရှာအိုးတို့ကအပေါင်းနေတယ်တောင်းနေတယ်ပေါ့ဒါပေမဲ့ကိုယ်ကမသိရတာကိုယ်ကဆိုတဲ့အခါကိုယ်မှာဒုက္ခတွေကိုရည်စည်းရတဲ့အခါအဲ့ဒီလူတွေရှိတော့စစ်မှန်တဲ့မိတ်ဆွေစစ်ဆိုတာကိုဒုက္ခရောက်တဲ့အခါမှာကိုယ့်ကိုပြစ်မသွားတယ်အဲ့ဒီဒုက္ခတွေကကိုယ်နဲ့အတူကြော်ဖြတ်လို့အောင်နေတဲ့အခါဒီလက်ကိုတွေ့ရပြီးမိတ်ဆွေစစ်လို့ခေါ်တယ်အချွေရတဲ့အချွေရတယ်မချွေမရတော့ကိုယ်ပေးရတယ်ကပေးရတယ်ကတော့အဲ့တော့ခါဒီကိုယ်ဝေးအသိဉာဏ်တော့အကျဲခဲတယ်ဘုရားကပုဂ္ဂိုလ်ပြင်ပေးခြင်းတဲ့အခါဘယ်လိုလဲဘုသူတွေမှာလို့ဘုရားကကြောက်တယ်ဒါကြောင့်ဒီမိတ်ဆွေကိုသိမှတ်ထားဘုရားတည်တဲ့အချိန်မှာသူတို့တွေကိုလာရှိတော့အဲ့ဒါကိုအသိဉာဏ်နဲ့ဆိုပြီးအားရနေကြဘလို့ပဂေတိကကတော့မအောင်တော့ဘူးတော့ထားရပြီအဲ့ဒီလိုစိတ်ဓာတ်ကိုရှိပါရဲ့ဘာအဲ့ဒါနဲ့ဒီမိတ်ဆွေကကိုယ်ပြောလို့ပြောနေတဲ့အခါအထီးကျတယ်မကြည့်လို့မဟုတ်ဘူးလောကမှာနေနေကြတဲ့နေလိုက်တာအထီးကျတယ်ဆိုတာသုံးချုပ်သွားတာမဟုတ်ဘူးကိုယ်တိုင်ရက်ပြီးဖို့အတွက်ခေါ်အားသူတို့ရှိမှကိုရက်ပြီးနေတာကိုတယောက်တည်းရက်ပြီးနေတာဒါနောက်အထီးကျတယ်ဆိုတာပြန်မကတယ်မဟုတ်ဘူးနာကျင်မှုတွေကိုသိနိုင်တဲ့အနိုင်ယူရအထီးကျတယ်ဆိုတာအားနေလို့မဟုတ်ဘူးအင်းအားဖြင့်လောကကိုရင်ဆိုင်ဖို့ပြန်တယ်တော့သက်သုတ်ပြီးအားရတာဘိုးပဲသက်သုတ်တာဒါပဲအချိန်နဲ့ဘိုးပါကိုဘေးကမှာဘယ်သူမှမရှိဘူးဆိုရင်လည်းလွတ်လပ်မှုတွေနဲ့ကိုယ့်ရဲ့နေရွယ်တွေကိုပြောင်းလဲခြင်းနဲ့အခြေအနေပြီးအောင်မြင်မှုတွေကိုရှောင်လန်းမှုနဲ့အခြေအနေအဲ့တော့အပေါင်းအသင်းရဲ့ခြံရံရှိနေတယ်ဟောဒီအပေါင်းအသင်းရဲ့ခြံရံတွေကောင်းလို့ဖြစ်အောင်ဘာလို့ပေးမလဲစဉ်းစားလို့အပေါင်းအသင်းရဲ့ခြံရံမရှိတော့တဲ့တရားတဲ့အထီးကလည်းအလုံးစုံဖြစ်နေတယ်အားမြင်တဲ့ဒါကဘာလို့အထီးအများကြီးကစုတော်အထီးအများကြီးကဘဝကိုတိုးတက်နေတဲ့အသိပညာပေးတဲ့စာပေတွေဘာလို့အထီးအများကြီးကဘဝကိုတိုးတက်နေတဲ့အလုပ်ကိုလုပ်ဖို့အချိန်ကြီးအများကြီးဘာသာကောင်းတယ်ဒီကောင်ကြီးကြည့်တော့ကိုယ့်ရဲ့တိုးတက်တဲ့အချိန်ကြီးကောင်ကြီးအကုန်ထားတော့ကိုယ်မှာဘာမှမတတ်တဲ့ဒီကောင်ကြီးအကုန်ချုံသွားတယ်
ဒီကောင်မရှိတော့ပို့လို့အချိန်အများကြီးတယ်ပို့တဲ့ပို့လို့အဲ့တော့တခါတလေကျရင်သူတို့မရှိဘူးပို့ကောင်းနေတယ်အဲ့တော့သူတို့တော့သိတဲ့အားနေတယ်ကိုယ်အဆုံးမှာပဲသူရှိတာကိုယ်ကဖြစ်တာသူလာတော့မှကိုယ်ကတော်ရမယ်ဆိုရင်ကိုယ်ကပါဖြစ်တယ်ညော့ဖြစ်တယ်ချွတ်ဖြစ်သွားပြီသူများကိုကိုယ်ကကိုယ်ရေးတော့ဒီမှာခွာရမယ်အောင်ဖြစ်သွားတယ်အဲ့ဒါတော့ပေါ့ကျွန်တော်တို့တွေကသူများကိုပြီးကိုပြီးရှင်းရမှာပေါ့သူများတွေကကိုယ်ကိုစက်ပြီးကိုပြီးတဲ့ရှင်းပါမယ်ဒါကြောင့်တို့တွေကတိတ်တော်ပြည့်နေတယ်သူမရှိဘူးကိုယ်ရှိအားနဲ့ပြည့်နေတာအကြောင်းလုံးမရှိစိတ်ကဘာကြောင့်ကြတယ်ကိုယ့်ဘာကိုခံလို့တာလူတိုင်းခံတာကိုယ်တော်ကိုယ်တော်ကိုရှိကိုယ်အတော့ကိုယ်အဲ့ဒါကိုအလိုလိုစောက်ကိုယ်ကိုဒီကနေ့ဖြစ်အဖို့ကိုစတယ်ဒါကြောင့်သူများတော့ကိုယ်စိတ်ကအားနေတယ်တတ်လို့မဆုံးမှာဒါကြောင့်စိတ်ကမကြဘူးနှုတ်ကပတ်တော်ကိုသိနေနှလုံးသွင်းပြီးတော့အကျိုးရှိတဲ့အလုပ်ပါရှိတယ်အကုန်လုံးပဲအဲ့တော့ဒီနေ့ဒီကဘာဖြစ်ထားလဲလို့ပြောပါမယ်စက်နေတာဘာလို့ထောက်ဆက်နေတာဒါကြောင့်အကောင်းစိတ်အခါရရှိတဲ့ဖြစ်ပြီးမရှိတဲ့ဖြစ်တဲ့တဲ့ဘယ်လိုလဲသူတို့ကိုယေရှုပဲလူတွေကပတ်သက်ရှိနေပေါင်းတယ်ဂုဏ်ရှိနေပေါင်းတယ်သိက္ခာရှိနေပေါင်းတယ်အောင်မြင်နေပေါင်းတယ်တေတေဘိုးသုံးတာဘယ်ရတဲ့ဘောမှာအချိန်မလားလို့သိနေတာပြောမယ်အချိန်မှာကြာဆုံးပြီးဘယ်လိုမှသိရှိမှာမရှိဒါပေမဲ့ယေရှုကပြောတယ်ကျွန်တော်လည်းလူတွေကဆွဲတာကိုလူတွေကပုံနေတော့တာဘယ်လိုမှတဲ့တဲ့လူတွေကတဲ့နေတဲ့လူမှကိုယ်တွေဝါလာတဲ့ကောင်တွေအပြင်နေတာကိုလည်းမှာအခုလုပ်ရတဲ့ကိုယ်တွေဒီနာမည်တဲ့ကိစ္စတွေကကျွန်တော်တို့လုပ်ရတဲ့အခါမှာကိုယ်တွေတဲ့လူတွေကိုမိတ်ဆွေတွေကိုပြန်ပြီးလဲလို့ပတ်ကျွန်တော်တို့သတိထားပြီးယေရှုကလည်းကိုယ်ကတဲ့ကျွန်တော်တို့ဆွဲမှာဒါကြောင့်ကျွန်တော်တို့ဘဝနဲ့ရှောက်လုံးမှာအစ်စ်အနာပေါင်းရတဲ့ယေရှုမှာလည်းရှာရှိအာမင်ဒါကြောင့်ယေရှုခရစ်တော်ဟာကိုယ့်ရဲ့စိတ်နဲ့အပေါ်မှာဆိုတာနှလုံးသွင်းတာဘယ်တော့မှကိုယ်တော်ကကျွန်တော်တို့တတ်ဆုံးနေတဲ့ဘုရားကိုအောင်မြင်နေတဲ့ဘုရားအမိမရှိတဲ့ခေါင်းဖြစ်နေတဲ့ဘုရားကြီးပွားနေတဲ့ဘုရားသူနဲ့ပေါင်းအခုတော့ယေရှုနဲ့မပေါင်းနဲ့သူနဲ့ပေါင်းယေရှုနဲ့ပေါင်းအပေါင်းနဲ့တော့ပြည့်သွားတယ်အဲ့တော့ကျွန်တော်တို့ရဲ့ဘဝမှာခရစ်တော်နဲ့ရှိပါတယ်ဘယ်သူမှမရှိဘူးလို့ပြောကိုယ်တော်ကိုနေရှိအေးပါလို့လည်းကျွန်တော်တို့ရဲ့ကိုရှိတော့ဘုရားစာရဏေပတ်သက်ရှိအမေရိကန်ဘာသာပြရှိနားမှာရှိတော့ဒီကြောက်ရရှိဒီလိုလေးအကြောင်းကဒီလိုပဲရှိတော့သူဒီယောဂပဲရှိတော့တဲ့ကာရီကြီးရဲ့ဒီကာယလေးတဲ့တဲ့မတော်ရင်ဒီမှာဒီစိတ်နဲ့ရှိမတော်ရင်ဒီပဲရတဲ့နာပြီးစိတ်ကိုခိုင်ခံ့စေစိတ်ကိုစောင့်ပါပြီးမှဆက်တာရတယ်ခေါင်းပေးနောက်တစ်ခုကကျွန်တော်တို့လောဘနဲ့နောက်တစ်ခုရှိတယ်အဲ့ဒါကလည်းချီးမွမ်းခံရခြင်းနဲ့ကြည့်ရခံရခြင်းလောကမှာလူတွေကချီးမွမ်းခံရပြီးဆိုရင်ကြည့်ရတယ်သဘောကိုကြားတယ်ကဲခံရပြီးဆိုတတ်တတ်ပြီးမခံတော့မယုံကြည်အမလေးမတွေ့ရတဲ့လေရောချောလာလိုက်တာဒါတွေရဲ့ယူလာလေဘယ်ရဲ့လဲဒါလည်းဒီကိစ္စကိုပြောတာလေလေချီးမွေးတွေအားတဲ့ကဲရဲ့ယူတွေမခံနိုင်တော့စိတ်ကြီးလှရှားလာပြီးတော့လည်းအဲ့ဒါသက်ခံမှုမရှိဘူးလို့ပြောတယ်အဲ့တော့လည်းပုံလိုက်ပြီချီးမွမ်းခံရတယ်ခံရတယ်ကဲရဲ့ခံရတယ်ခံရတယ်ဘာမှတရားရှိချီးမွမ်းခေါ်တယ်ကဲရဲ့ခေါ်တယ်ကိုယ့်ကိုယ်ကတော့ချီးမွမ်းတယ်ပဲဝါတာကျွန်တော်ကိုယ်ဆိုတယ်ကျွန်တော်အဲ့ဒါကမေးကျွန်တော်ကဥဆိုတယ်လူတွေအားဥဆိုမဟုတ်အကုန်ပြောနေရောရရကိုမရှိဘူးကျွန်တော်နားရဲ့
အပိုက်ကလာဇာတ်ကိုလိုပဲခံရတယ်ကုသိုလ်အကြောင်းမကောင်းတဲ့နေရာသူကဝရတာတိုင်းပြောရမှာမကောင်းတဲ့နေရာတော့ပြောရတယ်မင်းစိတ်လိုက်ပြီးတော့လူတွေကကောင်းတယ်ဆိုတော့မကောင်းတယ်ဆိုတော့သူတို့ရှင်တယ်မှာငါကြီးကိုပြောနေတာအဲ့ဒါကမကောင်းတဲ့လူပြောတာသူ့ရဲ့မိသားစုကိုပြောတာတချို့ဘာလို့ဝိနေသူ့လိုက်တော့မှာတဲ့မိရတဲ့ရှိရဲအဲ့တော့မကောင်းတဲ့ပြောတာသူ့လိုလိုက်တာမရှိတာသူ့လိုမလုပ်နိုင်ဘူးတဲ့ဒါလည်းလိုက်တော့တယ်ငါလိုလုပ်နေတာအဲ့တော့မကောင်းတဲ့ပြောတဲ့ငါကသူ့ကိုတွန်းမိုးတာငါတောက်တာသူပဲရှိတယ်ငါအကောင်းကိုလူမှမတော်တော့ပါပဲတော့တယ်ဘာကြောင့်လဲငါအကောင်းကိုလူတွေပြောတယ်သူတို့ရှင်ကငါမရှိတော့ဘူးအဲ့တော့အခုသားကိုမကောင်းတာဆိုတာသူ့ရဲ့မှာမရှိသေးတယ်ဒါပဲသူကတွန်းမိုးတာအဲ့တော့ကဲရဲ့ခါရတဲ့လက်ဖက်လက်ပြီးတော့တွန်းမိုးတယ်အမြဲတမ်းတွန်းပြီးနိုင်ပါတကယ်လည်းရအောင်လို့ပြုံးနေတဲ့အဒီဒီလိုဒီမှာပါတယ်။ဒါတော့ချီးမွမ်းခြင်းကဲရဲ့ကျေးဇူးတော်တဲ့ပုံတိုင်းကိုကြည့်ကျွမ်းတော်ဒီခါတပါးလူရဲ့စကားကြောင့်ကိုယ်စိတ်ကြီးစိုင်းရသွားတယ်ကိုကြည့်တဲ့ရှိဘူး။ကျွန်တော်တို့အသက်ရှင်နေတာဖခင်ရဲ့သုံးတော်ဖက်တာရဲ့အသက်ရှင်။သူများပဲတဲ့အသက်ရှင်တာပေါ့။သူများကောင်းတာကိုကောင်းတဲ့ဘဝသူများကောင်းလို့ကိုကောင်းတဲ့ဘဝဘူးတယ်ခရရဲ့သုတ္တပတ်တော်နဲ့အမေရဲ့ပတ်ရှိတဲ့ဘဝဘူးတယ်အာမင်အဲ့တော့သူများကောင်းလို့ခရသူများရောအဲ့လိုသူအဲ့တော့ဘဝစိတ်ကမှကောင်းတဲ့ဘူးတော်တော်နဲ့ကျေသူများတော်တဲ့ကိုစိတ်ကကောင်းရဲ့ယူဖို့ပဲဆိုတော့ဘာကြောင့်လဲယူရအကောင်းတဲ့အဆိုအဆိုတော်တာအခုဘယ်တော့မှမကြမ်းပိုင်လို့စိတ်တော့လာလို့မကြည့်ရဘူးမိုက်တဲ့ကိုဗီဗီဒီယိုလည်းတက်တာခေါင်းတော်တွေကိုလည်းတက်တာစီကိုလည်းတက်တာမရမိုးနေတဲ့ကောင်းပြီးရလို့အခုပဲအဲ့တော့ညားတွေကမရလို့စိတ်တော့တော့ဒီဘုရားရဲ့ရှင်းနေတာအားလည်းကိုရဒါတော့ကိုဘဝသမားရတဲ့ဒီတော့ကိုပြောဖို့ပဲတရားပဲသက်ပေါက်နေလို့သက်ရှင်တယ်အဲ့တော့သူပဲဒီဝန်ကြီးဖြစ်တယ်ကဲအဲ့ဒါလေးကိုဒီရေးကြည့်တာဖခင်ရဲ့တုံ့တော်ဆက်တာလေသူများပဲသက်ပေါက်နေတယ်သူများပဲသက်ပေါက်နေကိုဘောအဆုံးမတတ်တယ်ဒါကြောင့်ကိုဘသက်ကသူများတို့ရဲ့ဘဝပဲသူများပဲသက်ပေါက်ဝေဖန်တဲ့နိုင်ကိုလေသူကအမှန်တည်းနော်ဆိုတာကိုကိုကိုတော့ပဲအဲ့မှာမကြည့်မလို့ရသူကစိတ်သားမြင်သေးတာအဲ့ဒါတော့ဟုတ်ကဲ့အမိုးရတဲ့ရှိနေတယ်အသာကိုကိုစိတ်ကိုသားတယ်ကိုအမိုးရတဲ့ဘုရားဒီဒါကြောင့်သူများရဲ့ရှင်းမှုဖြစ်စေမရှင်းမှုဖြစ်စေကဲ့ရဲ့ဖြစ်စေမကဲ့ရဲ့ဖြစ်စေကိုယ့်ဘာကိုတန်ဖို့ရှောင်တယ်အာမင်သူများရဲ့အကောင်းဆုံးဖြစ်စေအဆုံးဆုံးဖြစ်စေစိတ်လုံးသားကောင်းလို့နဲ့ကောင်းတာတွေကိုလုပ်မယ်ကောင်းတာတွေကိုပြောမယ်သူများရဲ့သုံးသက်ချက်တဲ့ကိုယ့်ကိုယ်ကိုသမာဓိနဲ့သုံးသက်ပြီးနေတယ်အဲ့ဒီပဲအဲ့ဒါလည်းမဟုတ်ပါဘူးဒီပဲဘာမှမရတော့ဘူးကတော့တာဒီလိုတွေ့ရတဲ့အခါဒါတော့အေးဒီမှာတော့ကောင်းတယ်အဲ့ရှင်းဝင်ကြည့်ရဲ့ဒီနဲ့ပတ်သက်ပြီးတော့မှတ်ထားလိုက်ရတဲ့ဒီကံလေးရှိတယ်ကအဲ့ဒါဒီကံဆိုတာဘယ်မှာရေးထားပြီးဟောတာဒီကံနဲ့ဒီကံကိုလုပ်ရဒါကြောင့်ရှင်းဝင်ကြည့်ရဲ့ဒီနဲ့ပတ်သက်လာရင်မလဲတဲ့လက်တွေလို့နံပါတ်1အပြစ်ကြောခံရတိုင်းစိတ်မဆိုးနဲ့ကဲဝေခံပုတ်ခတ်လာရင်စိတ်မဆိုးနဲ့စိတ်ဓာတ်တွေတက်ခံအောင်ထားသူကအယုဒ္ဓအနန္တနဲ့ပုံကိုရပြန်အောင်တိုက်လို့သူပြောလို့ကိုကဖြစ်လာဘူးသူကဘာအောင်လဲဆိုတာလူစိတ်မှာအချက်ပွဲတာ
ဆရာပိုင်ဆိုးကဝါဝါပူပူဘိုက်ကဆွဲထိတ်ကကြောင်းမှန်ကြောင်းတဲ့လိုပြောလူကနားနာမဟုတ်ဘူးကဆိုရဲခဏမနာလို့ပြောလာလူတွေပြောပေါ်တယ်ဟာပဲတဲ့ဘယ်ကိုကြောက်မှန်းနေရောသူပြောလို့သူကနေကြတော့ကြောက်ပြီးကိုယ်လုံးဖြစ်လာတော့စိတ်ကကြက်တယ်အောင်ခါလာမရိပ်နဲ့မဆိုင်နဲ့လဲလို့ပြောတယ်သူများပတ်သက်တော့မှကိုမရှိဘူးတမန်ရတဲ့ကကိုရှိအဲ့တော့ကိုယ့်ရဲ့ဘဝတိုးတက်မှုတိုးတက်နိုင်တဲ့ပိတ်သွားပြီးအရှုံးသမားပြောက်နေတဲ့သူများလူသူများပြုလို့လူရတဲ့ဘောမှာမသက်သက်မရှိပါနဲ့သူများကအဖြစ်ပြောလို့အဲ့ရဲ့ဝေခံလို့ကျိုးလဲပြက်ပြီးသွားတာအမှန်တရားသူ့ကြောင့်ကိုယ်စိတ်ကမတက်ခိုင်လို့ကိုယ်လဲသူလည်းဒါကြောင့်ကိုယ်ကစိတ်ကတက်ခိုင်ဘယ်သူပဲချုပ်မပြောဘူးမဒိဋ္ဌိနဲ့မဂ္ဂင်နဲ့မလဲဘူးနောက်ဒါနဲ့ကိုယ်ကိုကဲ့ရဲ့ဝေခံပုတ်ခတ်လာလို့ကိုယ်ကစိတ်တိုးနေတယ်အတော်အဆိုးဝေခံပိုင်းထားတဲ့နေရာသုံးဘောရဆွေလို့ပြန်ချက်တာတောင်းငါဘောရဆွေလို့နေရတဲ့တော့ထောက်ပါတာဘုရားဘောရဆွေလို့စီဘောလေးကအားလုံးကဘောရဆွေလို့ဟုတ်တယ်ဘောရဆွေပြန်တော့မတော့ဘူးအဲ့တော့သူကကဲ့ရဲ့ပုတ်ခတ်လို့အဲ့ဒီကနာမှာလိုက်ညှောပြီးတော့ကိုကဘောရဆွေအတန်လုံးပြန်တော့နဲ့မတော့ဖြစ်သွားပြီအဲ့တော့ကိုကစိတ်သုံးလိုက်တာနဲ့ကိုယ့်ရဲ့စိတ်ကအကောင်းကြီးပြတ်သွားပြီကိုယ့်ရဲ့ဝေဒနာပိုက်သားနဲ့ဆွဲရည်ကျွတ်တော့သွားပြီအတိတ်ကဗရိတရားကြီးတောက်ပြသွားပြီတောင်းသွားပြီအဲ့တော့သူများကလိုချင်လို့ကျိုးဆွဲတဲ့ဘဝမှာကိုကရုပ်သေးကိုဖြစ်သွားတာသူများကအဲ့လိုဝေဒနာမျိုးလုပ်တာတော့ကိုကပုံနေတယ်မေးရတော့ပြင်းတယ်မှားတယ်တော့ဒီကပြင်းတယ်မှားလို့အောင်မလေးတော့ဘာဖြစ်လဲတော့သူများကကိုယ်ကိုကဲ့ရဲ့ဝေခံရှုပ်တာလိုက်စိတ်ဆိုးနေတယ်အသာကိုယ်အေးအေးနဲ့သာပြီးဉာဏ်ကိုတော့စပါတဲ့ပဋိကတစ်ခါရဲ့နောက်ွယ်မှာအားပြင်းတဲ့တုတ်ချက်တွေပါရှိပါတယ်ဘာလို့လဲတော့ကြောင်လာတယ်ဆိုတော့အခွင့်အတော့လေးကအစိုးရတုတ်ချက်တွေနဲ့ရိုက်ထားလိုက်တဲ့ဒီသားလေးဒီလိုပဲကျွန်တော်ဘောပါတယ်အခါလေးတန်းတဲ့ဒုက္ခတွေကဗတိယကတောက်လို့ပဲသုတ်ချက်လေးဒီလိုကမ်းအဲ့တော့သူကကိုယ့်ကိုအဖြစ်ကြီးကဲ့ရဲ့ရှုံးချနေတာဟာကိုယ်ဘယ်သူလဲဆိုတာတကယ်တော့လူတွေရှိမှာမပေါ်လွင်ဘူးလေသူဘယ်သူလဲဆိုတော့အောင်းပေါ်ပြန်သွားတယ်အဲ့ဒါကိုသဘောပေါက်ရင်သူဘယ်သူလဲကိုယ်ဘယ်သူလဲအလားအလာသိပြီးသားဖြည့်ရှင်းနေတယ်အခြေကကိုယ်ဘယ်သူလဲဆိုတာပြောသွားတယ်အရေးကြီးတာကိုယ့်ရဲ့ချောင်းမှန်မှုတွေကိုယ့်ရဲ့ဒုတာကိုအာမခံတဲ့အခြေကကျွန်တော်ဘာမှရှိတယ်တို့လို့ရလို့အကဲတွေကဘဝကိုဖြည့်ဆည်းဖို့လာတယ်မရှိဘူးတာယာမှုတွေကဘဝကိုဖြည့်ဆည်းဖို့လာတယ်ဒါကြောင့်တတိယစီရင်ပညာနဲ့တွေ့စိတ်ဓာတ်ကိုတက်တက်ခိုင်ခိုင်ခံစားပါဒါကြောင့်ကျွန်တော်တို့ကိုကဲ့ရဲ့ပုတ်ခတ်တာတွေနံပါတ်1စိတ်ဆိုးတဲ့နံပါတ်2စိတ်ဆိုးရင်ကိုယ်ပဲဖြစ်တာပဲနံပါတ်3စိတ်ဆိုးရင်အတောင်းအတိုးမသိတဲ့နှလုံးဖြစ်တော့နော်အဲ့ဒါကိုဘယ်တော့မှမမေ့အဲ့တော့ချီးမွမ်းလာတော့ဘောတဲ့ဘာဖြစ်လဲချီးမွမ်းလာရင်လည်းမပြောင်းဘူးနော်ချီးမွမ်းလာရင်ဝမ်းမလာနဲ့တချို့ဆိုရှိတဲ့ကောင်မလေးပြောမပြေနိုင်ဘူးလက်ခုံးလေးရပါဒီတော့ကောင်မလေးကိုပြေတော့တယ်မလေးတပည့်ရတယ်ဘလို့တော့ခံကြည့်ပါလေမင်းဘယ်လိုလဲရပြန်နေလို့မေးတယ်အမေပဲသွားရရပါတယ်လို့စိတ်ကကြည့်လို့သိကြပါဘူးလို့နိုင်ရတာကိုတော့သိကြတယ်အကောင်းဆုံးပါပါအဲ့တော့ဖြစ်နေတာအဲ့တော့ချီးမွမ်းနေတယ်ဉာဏ်လေးကတော့ဘာလို့သိတာမှပြောနေတာဘာမှပြောနေတယ်ဒီရောက်သွားတယ်ဆွေတော်နဲ့ကောင်းတော်နဲ့အဲ့တော့ချီးမွမ်းလာရင်ဝမ်းသာတဲ့စိတ်
သက်တွေမတက်ကြွနေတဲ့ဘာဖြစ်လို့လဲချီးမွမ်းခံရတာများလာလို့စိတ်သက်တွေတက်ကြွလာရင်ဘဝတက်တန်းကြီးတက်သွားတယ်တချို့ချီးမွမ်းခံရလို့ဘဝတက်တန်းမရှိပဲအပေါ်ကနေတောင်တိုးတက်လို့ဘဝတက်သွားတယ်အများကြီးရှိလူရတဲ့ဒီဝမ်းသာလို့ရှိရင်ဝမ်းသာလို့ဆိုတယ်ဘုံတွေမှာမြင်လာတာဘုံတွေနေတော့ပါဖြစ်တယ်မာနတက်လာအဲ့ဒီမာနကိုယ့်ရဲ့ဘဝအောင်မြင်မှုတက်တာကိုပိတ်လိုက်တယ်မာနကကိုယ့်ကိုပြန်လဲရှုလိုက်တာတုတ်တဲ့နဲ့ကိုနဲ့တော့မိမိမာနကြီးမိမိကိုစိတ်ချလိုက်တယ်စိတ်သိချတော့သူကဘုံတွေကိုရတယ်တုတ်တဲ့ဆက်မာနကြီးတော်သူအပေါင်းတို့ကိုထာဝရဘုရားသတ်သတ်ညွှန်ကြားတော်မူပြီးတချို့ပါရှိငါဘုရားကျောင်းမှန်မှန်တဲ့ငါကျမ်းစာမှန်မှန်တဲ့ငါစေဖို့မှန်မှန်တဲ့ငါမှန်မှန်သူ့တောင်းတယ်ဆိုပြီးပူလုံးတဲ့အကောင်းတွေဖြစ်နေတယ်အဲ့ဒီအကောင်းတွေကိုသူများတဲ့ကြည့်တာငါသာတယ်ဆိုတဲ့မာနဘုရားရှင်ရှိမှသတ်သတ်ညွှန်ကြားတယ်တတိယမဟာနာကြောင့်စာရကြတော့စာရကကောင်းလို့ဘာလဲမူပြီးကြတာဟုတ်နော်မေးရှိမူပြီးကြတာအရက်တော့မူပြီးကြတာမာနာကြောင့်ကြတာတတိယအဲ့တော့ဘာသာတော့တောင်းလူတော်မှာသူလည်းတော့ခေါင်းနဲ့အကြောက်ကိုပို့လာပြီလေအဲ့တော့ဒီကလာတဲ့ဒီစနစ်ကကားမှာအိုးနေတဲ့ကမိုးတော့ကျစေဒီကောင်းတွေကစတယ်ဒီလားအစီဒီတို့ကိုတက်တဲ့တော့စေဒီရေကြီးတဲ့အောင်ခုတ်ခဲခြင်းကိုခိုင်းရပြီကစေဒီကောင်းတွေကိုဗာတက်ဘုရားဤကျေလို့ပေါ်မှာငါပလင်ကိုငါချီးတော့ရောက်ညတာဓာတ်လေးပေါ်မှာငါခိုင်းမိုးလေးကိုငါတက်အမင်းတို့ဘုရားရဲ့ကိုငါနေပြီးတော့သိချင်ရှိတို့တော်တဲ့စေဒီမန္တန်တိုင်းနဲ့စေဒီကိုသိချင်တယ်မာနအမြင့်ကြီးတဲ့အားလေးတွေပဲအဲ့ဒီဘာသာရဲ့အကျိုးတရားအောက်ပါသိတာခါရတယ်စာရတိကောင်းကင်ကကြာကောင်းကင်ကကြာလို့ဒီမှာကောင်းဘူးခုံတဲ့ကြီးခါရတယ်ဒါကြောင့်မာနရှိလာတဲ့လူတွေဘဝကြာဆုံးတဲ့လောကရှိတာလို့ပြောရလို့ရှိဘဝတခါလည်းဖြစ်တော့အမှုပညာလောကအများကြီးရှိတယ်မာနတက်လာကြာတယ်လို့ရှိလောကပါပဲဒီကလောကပါပဲမာနလေးတဲ့ကြာတယ်အများကြီးတွေ့ရတယ်အဲ့တော့ကောင်းပြီပေါ်မှာချက်ပြီးတယ်သူအပေါ်မှာချက်ကိုတက်တယ်ဒါပေမဲ့သူ့ဘဝမှာတဲ့စိတ်တိုင်းဝေးပြီးသိချင်တယ်ဒါကြောင့်အဆွေသိုးသောမွေဥစုသိုးသောလွားခြေတုပ်ပစိုးအလားမန်ဆွေကိုတုပ်ပတ်တော်နဲ့ချိုးနေသိချမ်းနေတဲ့နေသားတဲ့လောကကယေရှုမလို့သားမာနမလို့သားစာရမလို့သားဘတ်တာဖယားတို့ဒီလောကမှာနေတဲ့ရှင်ဆိုတော့လည်းသာဝရရှင်အာမင်အဲ့တော့မာနဘာကြောင့်ဖြစ်တာလဲဝေးရရှိသေးတယ်နံပါတ်1အသိဉာဏ်နဲ့လို့မာနရှိတယ်နံပါတ်2အတူလေးစိတ်လို့မာနရှိတယ်နံပါတ်3အတ္တလို့ဇုံကြီးလို့မာနရှိတယ်နံပါတ်4ဝေရုခုံလူတွေပိုင်ပိုင်ရာကနေမာနဖြစ်ကျွန်တော်ဘယ်လိုပြောအမေရိကန်ကဘယ်ပဲသွားတယ်အကျဉ်းတော့ဘာမှလည်းအားတက်တော့သူစကားပြောရင်အဲ့ဒါပဲပါသူပိုင်တော့ဒီကားကိုကြောက်လို့အဲ့ဒါပဲကြည့်ကြတာခုနကအမေရိကန်ကဘယ်ပဲသွားတယ်အဲ့ဒါလုံးလုံးနဲ့ဘာမှလည်းလုံးဝမပြော What I told welcome yes okay what goes yes so that do we had please deal with it how many yards how many the first one is the room to the helloကျွန်တော်တို့ဒီကြောက်ချက်တော့နော်အဆွေအမွေးအပေါ်မှာစိတ်ဆွဲနေပြီးတော့မာနတဲ့ပြီးတော့ပဋိတရားအတိတရားလွတ်လို့ဘာသာတရားမလျော့ဘူးပြီးတော့မှသိရရှိမှချမ်းသာပြီးတော့မှဘဝအတိတ်ဝိရှိမာနတဲ့နောက်ရှိသူခံရလို့
မာနတဲ့နောက်တစ်ခုကမမြင်ဘူးမရောက်ဘူးတဲ့နေရာကိုရောက်လူတိုင်းမရောက်တဲ့နေရာပေါ့အဲ့လိုရောက်သွားပြီဆိုရင်ရာတော့တော်လိုက်လို့မရဘူးမရောက်ဘူးပါဘာအဲ့ဒါကလည်းတွေ့တယ်ဒါရောက်ပြီးတာဆိုတော့အဲ့ဒါဘုံဝင်ပြစ်သွားတာအဲ့လိုလူရှိတယ်ကငါရောက်တဲ့ဘုံဝင်ပြစ်ယူသွားတာမာနကလူယူသွားတယ်ဒါကြောင့်ရှိမှုခံရတဲ့အရန်လာတော့ဝန်လာနေတဲ့မာနတက်ပြီးဘဝပြတ်တဲ့မြန်လေးကြွားတော့နော်စိတ်သက်သက်ခံရရှိရင်ရှိမှုတွေကြည့်ရတဲ့ပုံတိုင်းတွေကကျွန်တော်တို့ကိုဝါလို့ချက်ပြီးသွားတယ်ကဲနောက်ဆုံးတစ်ခုကပါလေကိုယ်ချမ်းသာမှုစိတ်ချမ်းသာမှုကိုယ်စည်းရမှုစိတ်စည်းရမှုဆိုတဲ့လောကဓာတ်ရှိပါရဲ့နောက်ဆုံးပါစည်းရခြင်းချမ်းသာခြင်းဆိုတဲ့ပါတခါတလေအစဉ်ကြီးနေရလို့ရှိကိုယ်စိတ်ကပါချမ်းသာတခါတလေအစဉ်ကြီးစိတ်တို့ကကိုယ်တို့ကရောက်အဲ့တော့လူတွေကစိတ်ချမ်းသာကိုယ်ချမ်းသာဒီရတွားတယ်စိတ်ကြီးတက်တွားဘာရဒီကခံနေမရှိဘူးဒုက္ခရောက်လို့အပြင်မပြေလို့ကိုယ်ဒုက္ခစိတ်ဒုက္ခရောက်နေတယ်လူရပါပဲစိတ်သက်သာအမှန်တကယ်တော့လောကရဲ့တရားတွေနဲ့တွေ့ကြုံတဲ့အခါကျမှလူတွေကစိတ်သက်သက်သွားလိုက်စိတ်သက်သာတယ်ဘာလို့ဒီဖြစ်နေတာရင်းကြမှုမရှိတဲ့အတ္တတာလို့ဆိုတာဒါကြောင့်လောကရဲ့တရားတွေမှာကိုယ်လိုချင်တာရသည်ဖြစ်စေမရသည်ဖြစ်စေအထွေအရပေါ်သည်ဖြစ်စေမပေါ်သည်ဖြစ်စေရှင်မခရသည်ဖြစ်စေကြည့်ရခရသည်ဖြစ်စေချမ်းသာသည်ဖြစ်စေသိရသည်ဖြစ်စေအဲ့ဒီတရားတွေကကိုယ့်ကိုယ်ဇာတိနဲ့ကြိုးပြတ်မကွာရသေးအောင်တပါးရလက်တိုင်ထားလို့ကျွန်တော်တို့ရှင်းသဖို့လိုပါတယ်ယေရှုခရစ်တော်ရဲ့တမန်တရားနဲ့ကအသက်ရှင်တဲ့သူတွေလောကမှာရှိတဲ့အောင်မြင်ကြဆုံးရချမ်းသာတဲ့သိရခြင်းဆိုတဲ့လောကရဲ့တရားတွေကမတိုက်ကထုံနိုင်တဲ့လေဟုန်ကိုသိတဲ့ရွှေလေးတွေပုံတိုင်းနဲ့မှကျွန်တော်တို့ကအားရတဲ့ပြန်စားနိုင်တယ်ဖြစ်ပါလေဒါဟာကျွန်တော်တို့ရဲ့သက်သေပါဒါကြောင့်ဒီမှာရှိတဲ့ကျွန်တော်ဒီပါလေစစ်မှန်တဲ့စက်ဆိုင်မှုနဲ့မရရတဲ့မပြုံးတဲ့အသက်ရှင်တဲ့သူတွေလောကအပေါ်မှာကိုယ့်ရဲ့ဘဝကိုယ့်ရဲ့လောကကိုမတည်ဆောက်ပဲသမာဓိနဲ့ကိုယ့်ဘဝကိုတည်ဆောက်လောကရဲ့ပုံတိုင်းဘယ်တော့ပဲလာတိုက်တယ်မရိပ်နဲ့မကြိုက်နဲ့မလဲဘူးဒီနဲ့ဒါကြောင့်ကျွန်တော်တို့ပြန်လည်းဒီနှလုံးသွင်းတဲ့အခါနေ့ရတဲ့ဆိုပြီးနဲ့ငါသာသိသည်ယေရှုခရစ်၌ရှိသောယေရှုအဖြစ်ခိုင်ခံ့ရှိတာတော့ဒါကြောင့်ဒီဖြစ်စေခန္ဓာဒီဖြစ်စေပတ်ခါရဒီဖြစ်စေခါရဒီဖြစ်စေအောင်မြင်ဖြစ်စေမအောင်မြင်ဖြစ်စေဘယ်လိုအနေထားနဲ့ပဲဖြစ်လောကတရားတွေကကျွန်တော်တို့နဲ့မဆိုင်ဘူးခရစ်တော်နဲ့ကကျွန်တော်တို့နဲ့ဆိုင်တယ်ဒါကြောင့်လောကတရားတွေဘာလို့တိုက်ဖြူသမာဓိနဲ့ဒီအောက်တော့နှလုံးသားအားဖြင့်မရင်းနဲ့မရရင်နဲ့မလဲလို့ရှိတယ်ငါတို့ပေါ်အားဖြင့်ပြုလုပ်ကြလို့တော့ခရစ်တော်အားဖြင့်အရာလေးကိုငါသက်သွမ်းနိုင်ရဲ့ဒီနှလုံးသားဖြင့်ကျွန်တော်တို့အသက်ရှင်ကြရအောင်ဒါကြောင့်ဒီမှာစပေသုံးပြီးတိုက်အောင်ဒီရဲ့အတွေ့တိုင်းမှာတွေ့ကြုံတိုက်ခတ်တဲ့လောကဘုံတိုင်းဘာလို့ပဲတိုက်ခတ်မရင်းနဲ့မရရင်နဲ့မလဲလို့ရှိတယ်စက်ခိုင်တဲ့စိတ်ဓာတ်သမာဓိနဲ့ကျွန်တော်တို့ဘောပြီးဆောက်လို့ကိုယ်တော်ဘုန်းတော်သင်ကြားတဲ့အသက်တာဖြစ်လူမျိုးတွေအလဲမှာလူသားတိုင်းအော်ရအောင်လို့ရှင်းတာမှုနဲ့ကိုယ်တော်